လာပါ KB1 ရောက်ပါတယ်လို့တကယ်ကိုဝမ်းမြောက်တယ်။ဘာကြော်လဲဆိုတော့ဒီနေ့အသက်ရှင်တဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ရအသက်တာထဲမှာအပလိုက်လိုက်လျှောက်ဖို့เนาะတမတရားဖ يا ပေးတဲ့တမတရားကိုကျွန်တော်တို့လူတယောက်နေနဲ့ခံယူရတဲ့အသက်တာဟာဘယ်လောက်ထိဝမ်းသာဆရာကောင်းလဲ။ဖခင်မိခင်တွေကသားသမီးတွေကို စကားလေးပြောလို့ရှိရှိကလေးတွေကအံ့ဝတ်တာပြီးလိုက်လျှောက်ကြတာဆရာဆရာမမာရီယာတွန်တင်ပိလေတေအရာတွေကိုကြားတဲ့သူတွေကလိုက်လျှောက်ကြတယ်နားမတော့ဘုံကြည့်ပါစေဒါဒီနေ့ကတိုင်ပေကြီးတဲ့အမှုကဖခင်ကိုရဲ့စကားကိုကျွန်တော်တို့ကြားရတဲ့ခွင့်အဲဒီစကားကကျွန်တော်တို့အတွက်ပြင်းစင်နေဆိုတော့နားလေတဲ့ခါမှာကြီးမားသောဘုဖြစ်တယ်လို့နှလုံးသားမြောက်ပြင်းစင်ဖို့ကောင်းချီးပေးပါစေခရတော်ကျွန်တော်ဆုတောင်းရအောင် အတ္တရှင်ဝေသာသမိတွေကိုချစ်တော်မှုသောအဖထာရောမြတ်စွာဘုရားတခင်တို့ကပတ်တော်ကိုတွင်တွင်လန်းပြမြဲတန်ရှင်းသော၀ိညာဉ်တော်ဖျာကူဖိတ်ခေါ်ပါ၏။ကိုယ်ကောင်းမြတ်ချင်းစုံလင်ခြင်းနဲ့ဘုန်းတော်ထင်ရှားပါမိကြောင်လက်တော်ထေမအာနံပါ၏။ကြီးမားသောအမှုပြုတတ်သောဖျာကောင်းမြတ်ချင်းကိုစီရင်တော်မူသောဖျာနာမတိဘုန်းကြီးပါမိကြောင်အသက်ရှင်တော်ဘုရားတခင်ခရစ်တော်ဖျာနာမတော်မြတ်၌ယူသေးစွာ suit down by your pa amen ဒီနေ့နှုတ်ကဘတော်ကျွန်တော်သွားဖို့ဖြစ်ပါတယ်လို့ဘုရားရှင်ကမှបង្ចี้ပါစေကျွန်တော်ជុំឡាព្រះមតពប៉ဖြစ်တယ်ကျွန်တော်တို့ទិនတော်មកបွေးတော်ကျွန်တော်မលើកနိုင်သေးဘူးទោះបွေးတော်វិញလေကျွန်တော်ပြិសិននេះပါတယ်លុបွေးបွေး சொ តទេကျွန်တော်លុបဖို့ស៊ីសិននេះទេស្រីចောင်းជួទិនပြီးတော့ပြောချင်တယ်តੌតံជាအခန်းကြီး20နက်ကိုကြည့်အောင်តੌតံជាအခန်းကြီး20နက်အငယ်4เนาะ တော့ကြာကြာအခိုင်း20နှစ်နဲ့သူတို့စာပြီတော့မှာဖွင့်ချိန်ပါတယ်ငွေလေးကိုဖတ်ချက်လေစိတ်နှိမ့်ချခြင်းတော်ရဖရာကိုကြောက်ရွံ့ခြင်းဂျီစုကြောင့်စိတ်နှိမ့်ချခြင်းတော်ရဖရာကိုကြောက်ရွံ့ခြင်းဂျီစုကြောင့်စိတ်နှိမ့်ချမဲ့တော်ရဖရာကိုကြောက်ရွံ့တဲ့နှလုံးသားနဲ့တွေးရင်စီးစိ ဂေါတရအသက်ကိုညတ်တတယ်စိစိဂေါတရအသက်ကိုညတ်တတယ်ဒါဝိဒ်မင်းကြီးရဲ့သားရှောလမောဘုရားကြီးဝိညာဉ်တော်ရောက်လာတဲ့အခါမှာဝိညာဉ်တော်အားဖြင့်ဘုရားကြီးသူ့ကိုခြေဆုပြုတဲ့အခါမှာသူ့ရဲ့ suit down ချင်းကဒီတိုင်းပြည်မှာရှိတဲ့ကိုတော့လူတွေကိုကျွန်တော်ဘယ်လို့ထိမ့်သိမ်းဆောင်ရှောက်ရမလဲဆိုတဲ့ဘယင် ဒါမှမဟုတ်လို့အုတ်ချုပ်သူဒါမှမဟုတ်လို့ရှေ့လေသူ့ရဲ့အဥဆောင်ကြီးကဖရဲသခင်ရဲ့လူကိုသူဒီတမတရားနဲ့လိုက်လျှောက်ဖို့ရန်အတွက်ဖရဲကိုစွတ်တောင်းတဲ့အခါမှာသူ့ရဲ့ကြွယ်ဝခြင်းမတောင်းဘူးရဲ့ပညာပေးပါလို့ဖရဲကိုတောင်းတယ်ဖရဲကသူ့ပညာနဲ့တကွာကြွယ်ဝခြင်းကိုလည်းပြင်ဆင်တယ်ဟာလေလုယာဆိုတော့ဒီနေ့ကျွန်တော်တို့အသက်တာထဲမှာရှောလမုန်မင်းကြီးကတုတ်တန်အချိန်မှာဘယ်လိုရည်သလဲဆိုဖရဲသခင်ကို မိတ်နှိတ်ချလျက်ဘုရားသခင်နဲ့ပတ်သက်လိုက်နှိတ်ချသောတက်တာလူတက်တာတွေမှာနှိတ်ချခြင်းနဲ့ဘုရားကိုကြောက်ရွံ့တဲ့သူဟာတဲ့စီးစိမ်ရဲ့တဲ့ဂုံးအသေးရဲ့တဲ့အသက်ကိုယရတဲ့ဒါကဘုရားကပြောတဲ့အောဝါဒကိုလူအတွက်ပြင်ဆင်တဲ့အခါမှာဒီတော့ကျွန်တော်အဲ့ဒါလေးကိုလိုက်ရှင်းတတ်ဖို့ကောင်းချီးပေးချင်တယ်နှိတ်ချခြင်းနဲ့တကွာ เจ้ายนต์จีนဆိုတဲ့အရာကအမတမ်းမအရေးကြီးတဲ့အရာဖြစ်တယ်ကြီးမားသောအမှုကိုပြုတ်တက်တယ်ဘုရားဟာကြီးမားသောအမှုကိုအမြဲတမ်းပြုတ်လေပြုတ်ထတော်ဘုရားကရှင်นี่ကျွန်တော်တို့ကိုခေါ်တဲ့အခြေကားဖြစ်တယ်ကျွန်တော်အသက်တာအထက်မှာမင်းဘုရားကိုကြောက်မလားလူကိုကြောက်မလားဘုရားကိုကြောက်ယုံမလားလောကကိုကြောက်ယုံမလားခဲခဲကိုကြောက်မလားဘုရားကိုကြောက်မလားအဲ့ဒီအဲ့ဒီနှစ်ခုကတင့်အသက်တာအထက်မှာ တော်လာချင်းတော့ทารพพยาကိုจ่อย่นจีนလို့ပြောလာတဲ့အခါမှာปัญญาရဲ့အချို့အချာဖြစ်တယ်ဆိုတော့ကျွန်တော်အလုံးသိပေမဲ့တုတ်တန်ခန်းကြီး173မှာတော့ဒီလိုပြောတယ်ทารพพยาကိုจ่อย่นจีนတဲ့ဘောကဒူစရိုက်ကိုမုံတော်တဲ့ဘောတဲ့ဆိုတော့ဒူစရိုက်လိုขอတဲ့မနစ်သက်တော့ဘုရားတကေမကြိုက်တော့သူဆိုင်ဆိုဘုရားတကေမကြိုက်တာမဟုတ်ပါဘူးယိုတလားစင်ဆိုင်တော့ဒူတာမလူတွေတော့မကြိုက်ဘုရားတော့ပြောမနေတော့တာမလူတွေ ဒီလိုကဒူးစိုက်လို့တဲဆိုမချိုက်ပါဘူးဒီလိုကမကောင်းတာလို့ဆိုမချိုက်ပါဘူးဒါကအထက်မှာပါလာတဲ့ sense လို့ခေါ်တယ်နော်အထက်မှာပါလာတယ်သူကအော်တပနဲ့ပါလာဆော့ဒီနေ့သားတော်ဘီးအားကိုကြောက်ရွံ့တဲ့သူဟာဒူးစိုက်ကိုမုံသောသဘောတဲ့မာနထောင်လွှားခြင်းစော်ကားခြင်းမကောင်းသောလမ်းသောလိုက်ခြင်းကောက်သောစကားကိုပြောဆိုခြင်းတို့ကိုငားမုံဤတဲ့ပြန်ပြောမယ်နားထောင်ပါ ထာဝရပြာကိုကြောက်ရွံ့သောတဘောကဒုစရိုက်ကိုမုန်းသောတဘောမာနထောင်လွှားခြင်းစော်ကားခြင်းမကောင်းသောလမ်းသို့လိုက်ခြင်းကောက်သောစကားကောက်သောစကားဝိလေချောင်ပတ်နဲ့၄ညာပြီးတော့သူ့အကျိုးရဖို့ပြောတဲ့စကားကိုကောက်သောစကားလို့ခေါ်တယ်။ကောက်သောစကားဆိုတော့ဖြော့ညံ့မှမမပြောဘူး အမှန်ကိုမပြောအမှန်ကိုမပေါ်ပါမည်အချောင်းသွေဝိုက်တော်နီးနဲ့ပြောတာကောက်တော်စကားလို့ခေါ်တယ်ကောက်တော်စကားဖြင့်ပြောဆိုခြင်းကိုငာမုံးတယ်တဲ့ဘုရားကပြောတယ်တေချိုဘုရားကနေလုံးသားကိုရတဲ့သူဟာတင့်ကိုတစ်ဖက်ကကောင်းကြီးပေးမဲ့အရာကတော့တင့်တဲ့တာထဲမှာစီးစင်ရဲ့ဂုံအသေးရဲ့အသက်ကိုပေးမယ်လို့ပြောတယ်လို့ငာကားတော်တဲ့ကောက်တဲ့သူ စောကားတဲ့သူထောင်လွှားတဲ့သူမကောင်းတော့လမ်းကိုလိုက်တော့သူဒါတွေကောတော့ငါမုံတယ်နော်တဲ့ဒါကြောင့်မို့လို့တဲ့သာတော်ဖျောက်ကိုကြောက်တော့သူဟာဒူးစရက်ကိုမုံပါဆိုတော့ဒီနေ့ချီးမြှင့်ခြင်းနဲ့ဆွေးချခြင်းဘုရားသခင်လက်တော်တယ်။ဘုရားသခင်နှလုံးကိုစစ်တယ်နော်ဘုရားသခင်နှလုံးကိုစစ်တယ်ဒါကျွန်တော်ယုံကြည်သူများတဲ့တိတ်အရေးကြီးတဲ့အရာဖြစ်တယ် ဒီဒီကာလအแทမှာတိချင်မှာတိမယ်တဲ့ရှေ့မှာလာမဲ့ဖရာရဲ့အလိုတော်ဖရာသိခင်ရဲ့စီရင်ခြင်းဖရာသိခင်ရဲ့ကောက်တိစိုက်တိတိုင်းရိုက်ရမယ်ဆိုတဲ့အထည်အမှာတော့ဒီနေ့ယုံကြည်သူများအသက်တာကိုပြင်ဆင်ဖို့ဖရာသိခင်ကောင်းချီးပေးပါစေ။ဖရာကိုရှာတဲ့သူတွေနော်ကြက်ထပ်တော့ကျွန်တော်ဒါခရိအန်နေကပြောတဲ့ဩဝါဒဆိုတော့တခြားဘာသာဝင်တွေကလိုက်ရှောက်ဆရာမလောက်ဘူးလားလို့ကျွန်တော်မိငွန်းထဲ့ဖို့ဟုတ်ပါဘူး။ဒီနေ့ တဲ့အသက်တာတဲ့မှာဖုရားပြောတဲ့ဇာကားကခရိယံအတွက်ပဲမဟုတ်ဘူးဖုရားကအသက်ရှင်တော့ဖုရားဆက်ကြဝလာ ophanein လူကိုလည်း ophanein နဲ့ဖုရားဖြစ်တော့ကြောင်းဒီအသက်အသက်တာထဲမှာဖုရားသခင်ပြောထားတဲ့အောဝါဒနဲ့ကြိုက်တွားရင်တင့်တက်တာကိုဆွဲတင်တဲ့ဖုရားဖြစ်တယ်တော့ဒူးစိုက်ကိုကြောက်ရွံ့ခြင်းဖုရားသခင်ကိုကြောက်ရွံ့ခြင်းသဘောကဒူးစိုက်ကိုမုန်းသောသဘောဖြစ်တယ်ချစ်စွာသောညီကိုမွန်မာရီဒူးစိုက်ကိုမုန်းသောသဘောဖြစ်တယ် ဒါလေးကိုကျွန်တော်ဥပမာလေးတွေနဲ့နှစ်ချက်လောက်ကျွန်တော်ပြောပြချင်တယ်။အဲ့ဒါကတော့နံပါတ်7ကတော့ကျွန်တော်ဒိုင်ယန်လအနာဂတ်ကြီးဂျမ်းမှာရှိတဲ့ဒိုင်ယန်လအကြောင်းလေးကိုကျွန်တော်ပြောမယ်။တူစိုက်လို့ပြောလာတဲ့ခါမှာဘုရားသခင်မနစ်သက်တာကိုသူပယ်တဲ့အကြောင်း။ဟောဒိုင်လအနာဂတ်ရဲ့အခိုင်အစ်တစ်မှာဒါကျွန်တော်တွေ့တယ်မနော်အခိုင်အစ်။ယူရရှေမင်းရောဒေကိန်းနန်းဆန်သုံးနှစ်တွေဗာဗုလုန်ရှင်ဘင်း နေဗုခဒနေဇာသည်ယေရုရှလင်မြို့ကိုချီလာ၍ဝန်းရံလေ၏။ထာဝရဘုရားသည်ယူဒာရှိပြည်ယောแยကိိမ်မှစ၍ဗိမှန်တော်တစားအချုပ်ကိုနေဗုခဒနေဇာလက်သို့အတတော်မူ၍ဘုရားသခင်အတတ်ဖြစ်တယ်။ထိုတန်စားများထိုတစားများကိုနေဗုခဒနေဇာမင်းသည်ရှုနာပြည်၌ရှိသောမိမိဖျားဤចောင်းသောယူတော်ပြီးလျှင်ရွှေတိုက်၌ twin ထားလေ။ဆို့တော့ဘုရားသခင်၏ယူဒာလူယူဒာရှင်ပရင်ယောแยကိိမ်နန်းဆောင်တော့နှစ်မှာဘာဖို့လုံးပင်း နေဘူးကနေစာလာပြီးတော့တိုက်တော့ဘုရားသခင်ခွင့်ပေးလိုက်တယ်အကြောင်းကိုဆင်းမဆိုဘုရားသခင်နားမထောင်လို့ဒါတော့နောက်ပိုင်းမှာဖြစ်တာဖြစ်တယ်ရေးမကြည့်ပါဘူးဒါပေမဲ့အရေးကြီးတာကအဲ့ဒီထက်မှာလူငယ်လေးတွေပါသွားတယ်ထို့ကရှင်ပိယကြီးမိမ့်မစိုးအုပ်အာရှပ်ပေနတ်ကိုခေါ်ရစ်မကောင်းတော့လက္ခဏာနဲ့ကင်းလေမကောင်းတော့လက္ခဏာနဲ့ကင်းရမယ်လှတော့အဆင်းတဒဏ်နဲ့ပြည့်စုံမယ်ကောင်းတော့ညာနဲ့တကွအထုထုအပြားပြသောအတတ်ပညာများကိုလက်ကျက်၍ နန်းတော်၌အမှုထမ်းချင်းကတတ်ဆွားနေသောလူပြိုတို့ကိုဤသေးလမင်းမျိုးမင်းသားတို့ထဲကရွေးနေဤသေးလဘုရင့်ခင်လူမျိုးတော်တွေကရွေးနှုတ်ပြီးတော့မှအခလာဒဲဘာသာအတက်ကိုတင်စေပွေးတော်မှအခလာဒဲဘာသာကိုတင်စေပွေးတော်မှကျွင်းသောအစာကိုတောက်တော်မူသောပွေးတော်မှကျွင်းတဲ့အစာရဲ့တောက်စီရဆိုဆိုတော့ပွေးတော်ကကျွင်းတဲ့အစာဆိုတာက เนบูคัดเนซาร์มင်းကအကုန်စားတယ်လေနော်ဒါပေမဲ့ဖျားသခင်ရဲ့လူယူဒ်သူတို့မစားတဲ့အစားအစာရှိတယ်။မစားသင့်ဘူးဖျားသခင်ရဲ့အော်ရာနဲ့ຖ ાળ ဖျားသခင်ရဲ့မစားရဆိုတဲ့တလေးဆာနေရှိတယ်။မစားရဆိုတဲ့အရာတွေရှိတယ်။ဖျားသခင်မတော်ရဆိုတဲ့အရာတွေရှိတယ်။အဲ့ဒီအရာနှစ်ခုကြားထဲမှာเนบูคัดเนซาร์မင်းကပြောပြီ။"ပွဲတော်မှာကျင်းသောအစာနဲ့တောက်တော်မှုသောဇပြည့်တို့ကို နေ့တိုင်းပြေးပြေးသုံးညကြွေးမွေးအမှုတော်ထံစီရင်ခိုင်းမယ်တဲ့အဲ့ထက်မှာယုဒလူတွေပြီးပါလာတယ်ဆိုတော့ယုဒလူက၄ရောက်ပဲပါတာမဟုတ်ပါဘူးယုဒလူတွေအများကြီးပါမှာပေါ့သို့တော်လည်းပဲဒီ၃ရောက်နဲ့ဒီ၁ရောက်နဲ့၄ရောက်ပေါ့နော်၄ရောက်သောသူကနာမည်နဲ့တကွပါလာတယ်ဒီ၄ရောက်သောသူကနာမည်နဲ့တကွပါလာရုံမျှမကသူတို့ရဲ့အသက်တာအแทးမှာဖိယသခင်ရဲ့အော်ဝါဒထာဝရဘုရားတို့ကြောက်ရွံ့တဲ့သဘောလူငယ်လေးတွေဖြစ်တယ် တခြ ab, ာ ab, ab, းန nah ိုင်ငံကအိဇာလို့ခေါ်တော့နိုင်ငံတစ်ပြည့်တခြားနိုင်ငံမှာရောက်နေတဲ့ကာလဖြစ်တယ်ကျုံဖြစ်ရောက်သွားတာဖြစ်တယ်ဒါပေမဲ့တို့ကယူဒလူမျိုးဖြစ်တယ်ဖိယက်တခင်ရဲ့ဇာကားတော့တို့နှလုံးသားထဲမှာရှိတယ်တို့တက်တာထဲမှာဆုံရှုံချင်းတိုင်းပြည်ကညံ့တော့ကြောင်းဘုရင်ကညံ့တော့ကြောင်းတိုင်းပြည်အုပ်ချုပ်ခြင်းကလွတ်သွားပြီမဲ့တို့ရဲ့တယောက်ချင်းအတက်တာထဲမှာဘုရားကိုကြောက်ရွံ့ခြင်းကိုတို့ဘယ်လိုပြတယ်လဲ ဖျားတဲ့ကကြောက်ရွံ့တဲ့အခါမှာဒူးစရိုက်ကိုသူတို့မုန်းတယ်ဒူးစရိုက်ကိုမလို့ဘူးလို့ဆုံးဖြတ်ချင်းကို compromise လို့ခေါ်တဲ့အပေးယူမလို့ပဲနဲ့အဲ့ဒီအပေးယူအထက်မှာယက်တီချင်းနဲ့သူတို့သွားတဲ့အခါမှာသူတို့ရလာမဲ့ဆုလတ်ကဘယင့်နန်းတော်မှာအမှုဆောင်ဖို့တဲ့နေပုကနေစာမင်းကိုခေါ်တာဖြစ်တယ်ငြိပေတော့သူအငင်းပြင်းရန်ပိနာထက်တော့သူရုပ်ရည်လှပတော့သူကိုအစာကျွေးပါ ခေါ်တဲ့ပညာကိုသင်စေပါညသောရပုလိလဲဆိုရဒန်ယေလဟာနာနိမိရှေလအာဇရီတို့ပါကြတယ်မေမဆိုးအုပ်ကိုလွှတ်အပ်တယ်မေမဆိုးအုပ်ကနာမည်ပြောင်းပေးတယ်သူတို့ကိုဒန်ယေလဘေလတာရှာဇာဟာနာနိကိုရှာဒရက်မေရှေမိခေလကိုမေရှေအာဇရီကိုအဘေဒတီခေါ်ဟုအတိအမိတိ့ကိုပေးလိုက်တယ်မိတိ့တို့ပေးလိုက်တယ် ဒါမဲ့ဒိုင်လာကပွဲတော်မှကျွေးတဲ့အစာကိုတော့တောက်တော်မှုသောစပည်ကိုမတောက်မစားပဲညွညွကြီးကိုရှောင်မယ်လို့အကြံရှိတယ်။လာပြီ။စပြီ။ယုဒဘုရားသခင်အကြံစီတော်နဲ့တယောက်ချင်းကျွန်တော်ဒီဒီကျွန်တော်ချစ်စော်ညီကိုမှဥမ္မာရည်ဘုရားသခင်ကတယောက်ချင်းကိုစကားပြောတဲ့ဘုရားဖြစ်တယ်နော်။ဒီဒီဘုရားသခင်ကယုံကြည်ခရိအနေအားလုံးအတွက်ပေးထားတဲ့ဩဝါဒရှိပေမဲ့ တေ <can> ာ့ပြန်တော့သူအသက်တာမှာဘုရားစကားဖြစ်တယ်လို့ဝန်ခံတဲ့သူအသက်တာတွေမှာဘုရားစကားကိုကြောက်ရွံ့ခြင်းနဲ့ဘုရားရဲ့စကားကိုကြောက်ရွံ့ခြင်းနဲ့ယက်တည်တဲ့သူဘုရားသခင်ဒါဝိဒ်ကြိုက်တယ်ဆိုတာကိုပြတ်ပြတ်သားသားယက်တည်သူရှောက်អော်နေဘို့မဟုတ်ပါဘူးရှောက်ပြီတော့ငါကဘာဖြစ်တယ်ညာဖြစ်တယ်ပြင်ပောអော်လို့ရတယ်ဒါပေမဲ့အသက်တာမှာအရေးကြီးတာကိုပြောနေတာဖြစ်တယ်တော့တချို့ညကိုမွန်မရကြီးယုံကြည်သူပဲနှစ်ပေါင်းများစွာကြာလာပြီမဲ့ နော်ခรียนဆိုတဲ့ယုံကြည်သူဖြစ်ကြလာပြီဘဝတော့မကြည့်တာမဟုတ်သူတည်လဲပဲသူဘဝတဲ့မှာဒီလိုပဲလိုက်ချာလိုက်ချာလဲနေတဲ့ညီကိုတွေရှိတယ်ညီမတွေရှိတယ်နော်တော့ကြယ်လေးပြိလိုက်ခြင်းတယ်ချက်ကလေးပြောင်းလိုက်ဖို့အချက်ကလေးပြိလိုက်ခြင်းတယ်တတ်တာတဲ့မှာဘုရားသခင်ဖုတ်လိုက်ဖုတ်လိုက်နဲ့သွားစီခြင်းနဲ့ဘုရားမဟုတ်ဘူးသင်ဘုရားကိုကြောက်တယ်ဆိုရင် ကျောက်ယွံတော်တဘောဟာဒူစရိုက်ကိုမုတ်နေဒါလေးကိုပြောချင်တော့ပါဒါလေးကိုပြောချင်တာဘုရားကငါကြောက်တယ်။အိုးကြောက်တယ်ကြောက်တယ်အခွင့်တားရင်ကြောက်တယ်အခွင့်မတားရင်တော့ဆော်ထက်လိုက်တာပဲ။နှိမ့်ချခြင်းနဲ့ကြောက်ရွံ့ခြင်းကတင့်ကိုစီးစေရဲ့။အသက်ရဲ့ချိမြင့်ခြင်းကိုယောက်လာမှဖြစ်တယ်ဆိုတဲ့အကြောင်းကနော်စီးစေရဲ့ဂုံตรีရဲ့အသက်ကိုယောက်လာမယ်ဆိုတဲ့အကြောင်းကကျွန်တော်ဒီနေ့နှလုံးသားထဲမှာဆွဲထားစေချင်တယ် ဆိုဒံယေလကဘာပြောလဲဆိုတော့ကျွင်းတော်မှုသောပွဲတော်မှာကျွင်းတော်အစာနဲ့တောက်တော်မှုသောစပည့်ကိုမတောက်မစားပဲညင်းကြီးကိုရှောင်ပြီးအကြံရှိတဲ့အခါမှာမိမိတို့မညင်းညူးစေမိအောင်မိမစိုးအုပ်ကိုအခွင့်တောင်းတယ်ဘုရားသခင်ပြုတ်ပြင်းတော်မှုသောအဖြစ်မိမစိုးအုပ်ဒီဒံယေလကိုအလွန်ချစ်တော်လဲငါသခင်ကြည့်ရှုစေခြင်းကမိမစိုးအုပ်ခန့်ထားတော်ဆားတော်ကေကိုငါကြောက်တယ်သင်တို့အစာတောက်ကိုစီရင်တော်မူရဲ့သင်တို့မျက်နာတိအယွဲတူလူပြိုတွေမျက်နာအလင်းရ မလှတော့မြင်လို့ရှိရင်ငါရအောင်စားဖို့တက်မယ်လို့ပြောတဲ့အခါမှာထိုခဒန်ယေလတာထိုခဒန်ယေလအငဲ37မှာရောက်ပြီထိုခဒန်ယေလဟာနနိမိရှိလအာသရိတို့ကိုကြိရှုခြင်းကမင်းမစိုးအုတ်ခန့်ထားတော်စားတော်ကဲထံတို့ဒန်ယေလကဒီကိုလေးရောက်ကိုအမှန်အားလို့တည်းက၄ရောက်ပါတာပေါ့နော်စားတော်ကစီသွားတယ် ဗိယဒခင်ကြောက်ရွံ့နေခါမှာဗိယဒခင်မလုံနဲ့မစားနဲ့မက ାଇ နဲ့ငါဒါတွေမကြိုက်ဘူးလို့ပြောထားတဲ့နှလုံးသားကသူ့ရဲ့အယိုးတဲ့မှာပါလာတယ်။သူ့ရဲ့ယဉ်ကျေးမှုအဲမှာပါလာတယ်။ငါကယုဒလူဖြစ်သောကြောင့်ငါဒီဗိယဒခင်ရဲ့ရွေးကောက်ခြင်းခံရတော်သူဖြစ်တဲ့ ပြရတဲ့ကရွေးောက်ချင်းခံရတော့ဖြစ်တော့တော့ငါစီဗိတ်တိတ်ခံရတော့သူဖြစ်တယ်ငါစီဗိတ်တိတ်ခံရတော့သူဖြစ်တော့ဘုရားစကားကငါရဲ့အဓိကစကားဖြစ်တယ်ဘုရားကနှုတ်ကပါတော်ကျွန်တော်အတွက်လိုက်လျှောက်ရကျွန်တော်အတွက်လိုက်လျှောက်ရကျွန်တော်အတွက်သွန်သင်ရဖြစ်တယ်လို့နားလည်လာတဲ့အခါမှာဟာလေလုယာသူတိသွားပြီစားတော်ကဲထံတို့ဝင်ပြီးတော့မှအကျွန်ုပ်တို့ကိုတောက်ဆေရဖို့စားတောက်ဆေရဖို့ဟင်းသီးဟင်းရွက် နေဂျေကိုသာဆေးပြလုံးပေးပါသူမဆားဦးလို့မပြောပါဘူးသူစားမှာဒါပေမဲ့မစားမလဲဟင်းသီးဟင်းရွက်စားစရာရေတောက်စရာဘယင်ကဘာပြောလဲစားတော့ကျွင်တောက်စရာဒီနှစ်ခုဂျားထဲမှာပွဲတော်မှာကျွင်တော့အစာနဲ့တောက်စရာတော့သပြည့်ကိုနေတိုင်ဆိုတော့နှစ်ခုလုံးကို तू မလုပ်လဲရှောင်လိုက် तू နင်းမဟုတ်ဘူး तू နင်းနိုင်မဟုတ်ဘူး तू ရှောင်လိုက်တာ तू လမ်းချောင်းရှာတာ तू မာနဲ့စားမလဲဆိုတော့ तू ဟင်းသီးရွက်စားပြမယ်ဆယ်ရက်ရေပဲတောက်ပြမယ်ဆယ်ရက်ကျွန်တော်ညီကိုလေးယောက် तू ပြောတယ်စားတော့ခဲလေချက်ပါလေရာဇုတ်အတင့်ပြီးတော့အသက်မလွတ်ရလို့ဒိုင်းလောက်ပြောကြတဲ့ကဘယင်ခစ်မှာမှားသွားရင်အဆက်ခံရမှာလေတို့တော့စားတော့ခဲက ဘာပြောလဲဆိုတော့သူတို့ကျွန်ုပ်တို့မျက်နာနဲ့ပွဲတော်မှကျွန်းတော်အစာကိုစားတော့ရေးလူပြို့တို့ရဲ့မျက်နာကိုသခင်ရှိမစစ်တော်မူပါကိုတော်တိုင်မြင်ပြီးမှအစ်တို့တို့စီရင်တော်မူကပြောရင်စားတော့ကဲတဲ့ဝန်ခံပြီး10ရက်စုံစားမယ်။ကောင်းပြီ10ရက်10ရက်ဟာလေလုယာ။10ရက်စားမယ်တဲ့ကျွန်တော်တို့။သူ့ရဲ့ဖျားကိုမတိတော့သူကိုသူပြောတဲ့အခါမှာ ဟောဟောဒိုင်းဒိုင်းသူမပြောပါဘူးသူကောင်းကောင်းမွန်မွန်အခြေအနေလေးပုံမှာနားလေအောင်လှုပ်ပြီးတော့သူအပေးယူလှုပ်တယ်အပေးယူဆိုတာကကော်ပမိုက်ဆိုပြတော့မဟုတ်ဘူးစန်းကြิบပါဘုရားတစ်ခင်ကိုစန်းကြิบပါငါသည်အစမ်းခံတော့ဘုရားဆိုတာကိုတည်စီခြင်းတော့ကြောင့်တို့အစမ်းတယ်ဒီမှာကျွန်တော်ပြောတဲ့အခြေအកကိုနားထောင်ပါကျွန်တော်တို့ဟင်းသည်ဟိုရဲ့နဲ့ရေကိုဆေးရဲ့ကျွန်တော်တို့နေသွားမယ်စမ်းပါ စာတော့ केले โอเคတာဆုံးလို့ရှိရင်လဲစမ်းလာပေါ့တဲ့အဲ့ဒီခါမှာစားတော့ကျည်ဒီလေဝန်ခံရွက်၁၀ရွက်စုံစားလေဤ၁၀ရွက်စီလျင်သူတို့မျက်နာတည်ပွဲတော်မှကျွင်းသောအစာကိုစားသောလူမျိုးအပေါင်းတို့ဤမျက်နာแท s သောပြကြောက်ရွံ့သောတပွားဒူးရိုက်ကိုမုံနေနော်ဒူးရိုက်ကိုမုံခြင်းအမှုဆိုပါလေဘရမနှစ်တက်တာကိုမလို့ဘူး ဖယားမနှစ်တက်တာပမာရပ်ပြီးတော့ရပ်တည်တဲ့အတက်တော်ပြောတာဖြစ်တယ်ဒီမှာဆယ်ရဲဆိတ်တဲ့ခါမှာသူ့မျက်နှာကြီးပွဲတော်မှကျွင်းသောအစာကိုစားသောလူပြိုတို့ထက်မျက်နှာအစင်းလှရပုံဖွင့်ဝလျှက်ရှိတယ်အစင်းလဲလှတဲ့ဝပ်ျှောလာတဲ့ဒါတွေမကဘူးထိုအစာတော့ခင်ဗျာသူတို့ကိုအစာကိုလည်းကောင်းသူတို့ရဲ့ရေကိုသပြေကိုလည်းကောင်းရုတ်သိမ်းပြီးမှဟင်းသီးဟွက်ကိုကျွေးမွေးတဲ့ခါမှာဖယားတစ်ခင်ကသူတို့ကို တတ္တိပေးလာပြီတတ္တိထိုလူလင်လေးယောက်တို့အထူးတူးသောသိပ္ပံအတတ်ပညာတို့ကိုသိစေခြင်းဟာထိုးထွင်း၍နားလည်နိုင်သောဉာဏ်တတ္တိကိုပေးသနာတော်မူဤဒံယေလကဒီလေဗျာဒိတ်ယူပါယုန်နှင့်အိမ်မက်ကိုနားလည်နိုင်သောဉာဏ်ပညာ၌ပြည့်စုံလေဤဟာလေလုယ။ဆေယေဆာနေဇက်တိုက်ကျွေးလာတဲ့အခါမှာ ဖယားတခင်ကထိုလူလင်တို့ရဲ့တစ္ဆာရှိခြင်းဖယားစကားတည်တယ်ဖယားစကားကအတီးဖြစ်တယ်ဖယားစကားသမာတရားဆိုတဲ့အရာကိုဒီကျွန်တို့တက်တဲ့အနေနဲ့ဒိုင်ရလာနဲ့ညီကိုလေး၃ရောက်အရွယ်ငယ်တယ်မျော်လင့်ချက်ကြီးနိုင်တယ်ရှေ့မှာရှိတဲ့အခွင့်အရေးကအရန်ကောင်းတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးကိုကြည့်တာတည်းဖယားကိုကြောက်ရွံ့သောနှလုံးသားနဲ့ဖယားတခင်မနစ်သက်တဲ့အရာကိုကျွန်တော်တို့ဘယ်တော့မှမလုပ်ဘူး ဖုရားကိုမျက်နှာသာပေးတဲ့သူဟာဖုရားသခင်ကငါ့ကိုချီးမြှောက်တော်သူကိုငါချီးမြှောက်ပဲ။ငါ့ကိုချီးမြှောက်လို့ဆိုပါကိုတော့ကောင်းလိုက်တာလို့ order တော့ပြောလို့မပေါ့။ကိုတော့စကားကိုနှားထောင်ပြီးကိုတော့အလိုတော်လိုက်တော့ဖုရားရှင်ချီးမြှောက်ခြင်းရောက်လာတယ်။ဘလို့ချီးမြှောက်လဲ။ထူးခြားသောချီးမြှောက်ခြင်းထူးခြားသောသူများတွေမရနိုင်သောချီးမြှောက်ခြင်းဆိုတာဘယ်မှရှိလဲ။ဖုရားသခင်ကိုကြောက်ရွံ့သောစီဇင်အကုံတရိနဲ့အသက်ဆိုတဲ့အကြောင်းလေးဟာတိတ်အေးကြီးတယ် ဒီတော့သူ izen ကိုပေးတ er ော့မဟုတ်သေးပါဘူးဒါပေမဲ့ဂုံတရဆိုတဲ့ဉာဏ်ပညာနဲ့တကွအထူးထူးအပြားပြသောယူပါရကိုပေးနိုင်တဲ့ဖယားကသူ့ရဲ့အသက်တာထဲမှာဟောဟာလေလုယဘာကြောင့်လဲသူဖယားကိုဆွေးင်သူရဲ့သူဖယားကိုကြောက်ရင်တော့ကိုထိုအခါမှာနန်းတော်တို့ twin စေခြင်းဟာချိမ့်ချက်တော်မူသောအချိန်ရောက်တဲ့အခါမင်းမစိုးအောင်ဒီလူလင်များကိုခေါ်ရင်နန်းတော်တို့ twin လေရှင်ပယင်းတို့လူလင်တို့ဝယ်မဆွေးနှွေး ဆွေနဲ့မင်းမြတ်တော်မူလျင်ဒိုင်ရလဟာဏိမိရှိလဇခရီရုန်ေတူသောသူတယောက်မြတ်မရှိချောင်းကိုသူတို့သည်အထံတော်နဲ့ခါစားသောအခွင့်ရောက်ရကြရှင်ပြေမေးတော်မြတ်သောအတတ်ပညာထိုလူလင်တို့သည်နိုင်ငံတော်၌ရှိသည်မြတ်သောမာဂုပညာရှိဘေဒင်ထက်ဘေဒင်တတ်မြားထက်သာ၍ဆဲဇာဘုစုပေးရလဲဖျားသခင်ပေးရဘာလို့ပေးရလဲဖျားစကားအတိပူ ဘုရားစကားကသူ့ဟာသူ့အတီးပြုတ်သွားတာဖြစ်တယ်ဘုရားတခင်ရဲ့စကားတော်ဟာဒီနေ့အတီ ए, းပြုတ်တယ်နော်သိအတွက်သိရေးကြည့်တယ်ဆေဘေစာလိ ए, ု ए, ့ဖြစ်လာတာမဟုတ်ဘူးဒါလေးတော့ပြောခြင်းတယ်ကာလာတခုသူတို့နောက်ဆုံးပေးဘယင်းစီကိုဝင်တဲ့အခါမှာသူရှေ့မှာမာကုပညာရှိတို့ထက်ဘေဒင်တပ်ပြထက်ตาမျက်ဆေစာတပ်တွေ့တဲ့အခါမှာဒိုင်ရလသည်ကုရုမင်းကြီးနန်းစာပထမတစ်တိုင်အောင်ရှိတယ်ဒိုင်ရလ တေလာတေလာတေလာ။အိုးဖျားတကယ်ချီမြောက်ချင်းကိုစဉ်းစားရင်တည်ပြီးတော့အောဆရာကောင်းပါလား။တည်ပြီးတော့မှချီမွားဆရာကောင်းပါလား။သူတည်းအစဉ်ကြတော့တေလာကိုအိမ်မ애အဖြစ်ပြောတဲ့အရာ၊နည်းနည်းတဲ့အရာတွေတခြားသူတွေပြောင်းလဲလာပြီးတော့မှဖြစ်လာတဲ့အရာတွေနောက်ပိုင်းမှာသူ့ကိုချီမြောက်လာတဲ့အခါမှာ သူကနေပုခနေစာမင်းကြီးကဒုတိယဘရင်အရာမထိထားတဲ့အကြောင်းนี่ကျွန်တော်တိတယ်ပြင်းနဲတဲ့အိမ်မက်တိမဟုတ်ဘူးသူဖော်ထုတ်တာသူကချင်းမြောက်လာတဲ့ခါမှာဘရင်အရာဘရင်အကြံပေးဘရင်ပေါက်မြောက်များစွာရဲ့အကြံပေးနေတယ်ဒါပေမဲ့သူတော့ယူတာပဲဗိုင်လာဟာယူတာညီကိုလေးတွေပဲသူအစလေးမှာ ပြားနဲ့သူယက်ဒီလိုက်တဲ့အခါမှာတစ္ဆာနဲ့ توا လာသောကြောင့်နော်ဒီမအိမ်မှာအရန်အောင်ဆရာကောင်းတဲ့အခန်းကြီး1အိမ်မက်အချောင်းလေးနော်အချောင်းကိုသူပြောပြပြတဲ့အခါမှာ56ချောင်းမှာအခန်းကြီးတိုင်းကြီး50ချောင်းမှာပြောတဲ့အခါမှာနေဘကနေစာမင်းကြီးဒီပြတ်ဝရေဒိုင်လတ်ကိုရှစ်ခိုးပြီးလင်ပူဇော်တက်ကပြုတ်ကျင်းခါလကောင်းနတ်သားမျိုးကိုမိရှုပ်ရေဆက်ကချင်းခါလစီရင်တော်မူ၏ သူပြောလေနေပုက္ခနေစာမင်းကြီးဒီပြတ်ဝွေဒန်ရလကိုရှစ်ခိုးကိုးခွေပြီးလည်ချี้မြောက်ချင်းစဉ်းစားကြကြဘုရားသခင်ရဲ့စကားတော်ကိုနားထောင်နေခါမှာဒန်ရလဘုရားသခင်အရင်ချီးမြောက်တော့သူ့ကိုသူဘဲကစလားဘုရားသူ့ကြောက်တယ် तू ဘူးလဲဆိုတော့ तू ခံယူထားတယ် သူကိုပေးထားတဲ့ဉာဏ်ပညာဆိုတဲ့အိမ်မက်ကိုအိပ်ဘုပေါ်နိုင်တဲ့အရာသူရလာတဲ့အခါမှာအဲ့ဒီအရာအားဖြင့်သူ့ရဲ့အသက်တောင်ချင်းမြောက်ချင်းတွေဝှက်လာတယ်။နေဘုကနေစာမင်းရဲ့ကြောက်ရွံ့ခြင်းရုတ်ထုအကြောင်းမပြောတော့ဘူး။သူကဥညတဲ့အသည့်ဘုရင်ကနေဘုကနေစာမင်းပြဲ့ဝွ၍ဒံယေလကို6ကို6ွယ်ပြည်လေတဲ့ပူဇော်တက်ကပြုတ်ချင်းကလကောင်း နတ်သားမျိုးကိုမိရှုပ်ပြည့်ဆက်ကချင်းကစီရင်တော်မူလျက်ကိုတော်သည်ဤနဲ့နေသောအရာကိုဖြုတ်ပြနိုင်သည့်ဖြစ်၍အကေစင်စစ်ကိုတော်၏ဖရာသခင်သည်ဖရာတို့၏ဖရာဟာလေလုယာအရှင်တို့ရဲ့အရှင်နဲ့နေသောအရာကိုဖြုတ်ပြတော်မူသောတခင်ဖြစ်တော်မူသည့်မိမ့်တော်မူ၏ဒံရီလောက်ကိုချီမြောက်လျက်မြားစွာသောဆုလတ်ပကာတို့ကိုပေး၍ဘာဘုလိုနိုင်ငံကိုဝန်ကြီးအရာ၌လကောင်း ဘဘူလုံးပညာရှိတ <laughs> ို <laughs> ့ကိုအုတ်ဆိုးသောဝန်အရာ၌လကောင်းခန့်ထားတယ်။ဆဲဆဲစား။ဘုရားစကားမှန်တယ်နော်။ဘုရားတိခင်ကဒီဒီတင့်အတွက်စကားပြောပါစေ။တမာကျောက်ကိုကျွန်တော်ဖတ်တဲ့အခါမှာကျွန်တော်ကဝုဒ္ဓလိုပဲဖတ်တယ်။တမာကျောက်ကိုကျွန်တော်ခံယူတဲ့အခါမှာဩဘုရားတိခင်ဒီလိုပဲ။ဩဒီလောက်ပဲ။တက်တီ အသက်နဲ့ရင်းပြီးတော့မှဖျားသခင်တင့်ကိုစကားပြောနေတာဖြစ်တယ်။ပါဆိုင်လို့ဖျားသခင်ကတင့်လိုလူလေးတစ်ယောက်အတွက်တလောက် ठी ဩဝါဒပေးချင်ရတယ်စဉ်းစားပေါ့ဆက်ကြဝလာတို့ခုလုံးပိုင်ဆိုင်တဲ့ဖျားကမဟုတ်တဲ့လူလေးတစ်ယောက်အတွက်ကိုဩဝါဒပေးတယ်ဆိုတော့ဖျားသခင်တင့်ကိုဘယ်လောက်အောင်မြင်စေချင်တယ်လဲဆိုစဉ်းစားဖို့အရေးကြီးတယ်။နောက်ဂျူးလူမျိုးတွေကအဲ့တမာကျသောဖတ်တဲ့ခါမှာအသစ်ရှင်သောဖျားကလူအတွေ့ပေးသောဩဝါဒလိုခံယူပြီးဖတ်တာဘာသာရေးနဲ့ဖတ်တာမဟုတ်ဘူး အတဲရှင်တဲ့ဖះကငါ့ကိုအောင်မြင်စေခြင်းလို့သူ့ရဲ့နီးကိုပေးတာသူ့ရဲ့ဩဝါဒကိုငေါ့ပေးတာငါ့ရဲ့ဩဝါဒမဟုတ်ဖះရဲ့ဩဝါဒဖြစ်သောကြောင့်ငါလိုက်လျှောက်မယ်ဆိုတဲ့အတွေးခေါ်တဲ့သူလိုက်လျှောက်နေတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ကအာရှသားတွေဖြစ်လာသောကြောင့်မြန်မာပြည်သားဖြစ်လာသောကြောင့်အဲ့ဒါကို adapt လုပ်ရတယ် adapt ဆိုတာဟိုကိုးစားဝေဝင်းอยู่ရတယ်ကို့ရဲ့ရင်ကျေးမှုလေးကျန်နေတော့ကို့ရဲ့ရင်ကျေးမှုဖယ်ပြီးမှတော့ပြန်ယူတော့မှာ။အဲ့နေနဲ့အပေးယူလို့နေရတယ်။မဟုတ်ဘူး တိရသိဟာမြမပြည်သားမှန်ပေမဲ့တင်ဟာဖျားသခင်နိုင်ငံတော်သားဖြစ်တဲ့ဖျားသခင်အောဝါဒအပေါ်မှာတေရတ်တ်ဖို့ရတဲ့ဖျားသခင်တင့်ကိုစကားပြောမှဖြစ်တယ်။ဒိုင်ရလာဟာတမန်လူငယ်လေးဖြစ်ပေမဲ့ထော်ဖျောက်ကြောက်ရွံ့နေတဲ့အတွက်ကြောင့်နှိမ့်ချခြင်းရှိတယ်ထော်ဖျောက်ကြောက်ရွံ့ခြင်းရှိတဲ့အခါမှာစီးစိန်ဂုံအသေးအသက်ကိုပေးတဲ့ဖရဖြစ်နောက်ကျတော့ယောတာပေါ့ဒါတော့ခဏခဏကျွန်တော်တို့ပြောနေကြပါပဲနော်ယောတာကအခန်းကြီး ခိုင်၃၀နဲ့ကိုယ်ကပောက်ချန်ခိုင်၃၀ကိုမှာရှိတဲ့ရောတာပေါ့သူလဲစဉ်းစားကြည့်ဘာဖြစ်ခဲ့လို့ခေါ်လာတဲ့အခါမှာဟောဒုတိယအငေဆုံးသားရောတာအိမက်အာဖြင့်သူ့ကိုခေါ်တယ်အိမက်ကိုသူယူပအောင်ရထတယ်သူ့အကိုတွေချားလဲမှာပြဿနာဖြစ်သူ့အယောင်ဆာခံအငေ၃၉ရောက်လာတဲ့အခါမှာသူအယောင်ဆာခံတဲ့အခါမှာရှင်ဘရင်ဣဇေလာအဲကုဒုရှင်ဘေးဖာရောဘရင်ရဲ့အမတ် ကိုရံတော်မူပေါတိပါစီမှာကိုရံတော်မူဆိုစကားလုံးကျွန်တော်ထခါနာပြောက်ပေးပါကျွန်တော်လဲလွဲမှာဆိုကိုရံတော်မူပေါတိပါစီမှာသူရောင်ဆာခံရတာပေါတိပါကတော့ကိုရံတော်မူဘာတူလဲဘရင်ကိုရံတော်ဆောကိုရံတော်မူစောတာစစ်ဘူပေါ့ကိုရံတော်မူဆိုတော့ဒါဘူဘူမူပေါ့ဘူကြီးပေါ့ဘူမူပေါ့နော်ຢ່າຮູ້ကြီးတယ်စစ်အရာ ਨੇ သူကနေရတဲ့အတွက်ကြောင့်သူ့ရဲ့အသက်တာမှာပြဿနာတာသို့ဆုံးဖြတ်တာရှိမှာပေါ့ တွေမှာအယောင်ဆားခါတဲ့ခါမှာဒါပေမဲ့ तू ကရိုးသားလေးကဘုရားတစ်ခင်မျက်နှာသာပေးချင်းခိုင်းရတယ်။ဘာလို့လဲ तू ကတမာတရားပေါ်ရတ်တော်။ဂျန်နေ့ပတ်ဆန်ဒေးတော့ကကျွန်တော်ဖခင်ကြီးကနှုတ်ကပတ်တော့ဝေငှတဲ့ခါမှာရော့သားကြောင်လေးပြောတယ်။အဲ့ဒါလေးကလည်းပြန်ပြီးတော့နားထောင်ကြည့်ပေါ့။နော်ဂျန်နေ့ပတ်ဆန်ဒေးတော့ကကျွန်တော်ဖေးဥဒမတော်အဲ့အဲ့လိုပဲပြောကြပါလို့နော်ကျွန်တော်ဖေးဟောထားတာရှိတယ်။ तो နားထောင်တဲ့ခါမှာဒါလေးလေးကျွန်တော်ဒီမှာထည့်ပြီးတော့ပြန်ပြီးတော့ coating ပြလောက်တာပေါ့เนาะသူပြောတယ်စကားဝင်ရောပေါ်ပြတော့ကြောင်းဒီနေ့ကျွန်တော်လဲခွန်အရရတော့ခါမှာကျွန်တော်ဒီမှာထပ်ပြီးတော့ထည့်ပြောတာ၄လေးပါတော့ပါမယ်ပြောတတ်ကသူ့ကိုကြည်ကြီးခြေထဲမှာသူအမှန်ကန်ဆိုတာပြောတယ်တဲ့ဒါသူ့ကိုကြည်သူ့ကိုမကြိုက်ဘူးမကြိုက်တော့သူ့ကိုရအောင်ဆားခေါ်သွားပြီးတတ်ပြမြဲပါညာလုတ်ပြီးတော့မှရအောင်ဆားလိုက်တယ်ပေါ့လေကိုကြည်ကြီးတွေကတော့မဟုတ်ကာကိုလုတ်တဲ့ခါမှာသူအမှန်ကိုပြောတယ်ဘုရားကိုသူကြောက်တယ် အမန်ကူတို့ပ so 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 to so ြ so so ောတယ်ဖရာကူသူကြောက်တယ်ကြောက်တော့ကြောက်သူအမန်ကူပြောတယ်အဲ့မှာပြဿနာဖြစ်တယ်ဆိုတော့ရောက်စားခါနေတော့ဘုရင်ရောက်သွားလို့ဆိုတော့သူကပေါ်တိပါစီရောက်သွားတာဆက်ပေါ်တိပါစီမှာရောက်ပင်မဲ့သူနှလုံးကိုစစ်တဲ့ဖရာသူဖရာကိုကြောက်ရွံ့တယ်ဆိုတော့သူမှသက်တေလေးကိုကျွန်တော်ဒီမှာထပ်ပြီးပြချင်တာပါသူဖရာကိုကြောက်တဲ့အကြောင်းလေးသူဘေနိုင်သာရဖရာရှိတော်မူရဲ့အငဲတုံးမှာသူပြုတ်လေသမအရာအောင်ခြင်းကိုသခင်ဖရာလည်းသိတယ်တဲ့သခင်လေးလည်းသိတယ် ထိုကြောင့်ယောသာသည်တခင်ရှိမှာမျက်နာရပြီးခစားရနေတဲ့တခင်သည်လည်းမိမိအိမ်အိမ်အုပ်အရာ၌ခန့်ထား၍ဥစ္စာရှိသည်မြတ်ကိုအတ်တယ်သူတခင်ကသူ့ကိုအာလောအလိုက်တာမိမိအိမ်တွင်အိမ်အုပ်အရာမှာခန့်ပြီးတော့မှဥစ္စာရှိသည်မြတ်ကိုအတ်တယ်ခန့်အပ်ခြင်းအတ်နိုင်ခြင်းခန့်အပ်ခြင်းအတ်နိုင်ခြင်းအဲ့ဒါလေးလူကျွန်တော်တို့ရုပ်ကြည့်သူတွေနားလဲပေါ်ကြည့်ကြနော်ခန့်အပ်ခြင်းနဲ့ အနှံ့ကြီး a point and responsibility ပ no? eh so, so ေါ့နော်အဲ့ဒါနှစ်ခုရှိတယ်ဆိုတော့ဒီမှာသူ့ကိုခတ်တယ်ပြီးတော့မှဥစ္စာကိုအတ်တယ်ထို့တော့အိမ်နှစ်ဥစ္စာရှိတဲ့မြတ်ကိုအုပ်ဆိုးစေဒီကာလာမစားပဲထာဝရဘုရားဒီယောသတ်အတွက်ထို ego to ta yi အိမ်ကိုကောင်းကြီးပေးတယ်ဘုရားကိုကြောက်ရွံ့တဲ့သူလေရောက်တဲ့နေရာမှာဘုရားကြီးသူ့ကိုမျက်နှာသာပေးမယ်ဒါလေးသာပြောလိုက်ချင်တယ်ယောသတ်က အမသာတရားမှာရက်တော့ကြောင့်ဖရာအကြောက်ရင်တော့ကြောင့်အမှားမင်းသူပြောတဲ့အခါမှာသူအယောင်ဆားခံတယ်အယောင်ဆားခံမြဲဖရာတကေသူ ਨੇ အတူရှိတယ်မျက်နှာဒါပေးတယ်သူ ਨੇ အတူရှိရောသူတခင်တိသွားတော့အိမ်မှာအားလိုက်တယ်ယောမင်းငါခတ်တယ်မင်းငါအတ်တယ်မင်းငါခတ်တယ်မင်းငါအတ်တယ်အဲ့ဒါတစ်ချက်ရှိတယ်အိမ်အိုးအရာမှာခတ်တယ်ဥစ္စာရှိတမင်းအတ်တယ်ဒါဖရာတခင်ကသူ ਨੇ အတူရှိတော့ကြောင်းတဲ့အဲ့ဒီအိမ်ကိုကောင်းကြီးပေးတော့မှုတစ်ဖြစ်တင်းရှိတဲ့နေရာမှာလေတင်း အလုံးလောက်တဲ့နေရာလေးမှာတင့်ရောက်သွားသောကြောင့်တဲ့ကြောက်ရွံ့ခြင်းဘုရားပုံမှာယက်တီခြင်းဘုရားနဲ့တွားလာတက်တဲ့သဘောဟာတဲ့တင့်ကိုအုပ်ထင်းတဲ့တင့်ကိုလဆပေးတဲ့တင့်ကိုကြစ်စုပေးတဲ့တဲ့အလောရှင်တော်မှာဘုရားသခင်တင့်အားဖြင့်ကောင်းကြီးပေးမယ်တင့်အားဖြင့်ဘုရားသခင်မျက်နှာသာရောက်လာမယ်အဲ့ဒါကိုတထင်သိရမယ်ဒါရောတော့ပေါ်တော့မဟုတ်ဘူးဒါတော့ထပ်ပြောလိုက်ခြင်း ਨੇ ဒီညီကိုလေးချက်မယ်ဒီလူချောက်ဒီလူဟာချမ်းသာတယ်เนาะဒီလူဟာကွာနေတယ်เนาะဒီလူဟာ သူကြတဲ့ဆိုတဲ့အတွေ့အခေါ်တထင်းမှရောက်လာမယ်တဲ့အတွေ့အကိုလက်တော့အဲ့ဒါဖြစ်နေရမယ်ဘုရားကြောက်နေတဲ့သူကကြွားတယ်နော်စကားပြောတာကြွားတယ်လှုပ်ဆောင်တာကြွားတယ်တစ္ဆာရှိတယ်မခေါ်တစိုးမစားဘူးမဟုတ်ကမပြောဒါတွေအားလုံးကသင်လောကနဲ့ကြွားဝါပြီဒါဒါဘုရားကြောက်ရွံ့တဲ့သူတွေရဲ့အတ္တတာအထက်မှာတင့်အလုတ်လုပ်ချင်းမှာအဲ့ဒီအရာလေးတွေကတင့်ကိုဘုရားတခင်စကားပြောပါစေနော်မာနမကြီးဘူး နေချချင်းနဲ့တော့တယ်အဲ့ဒီလူတွေကိုဘုရားရှင်ကလေတကယ်ရှိတဲ့နေရာမှာတင်ရှိတဲ့ကြတင်ရှိတော့ကြတင့်ကြောက်တင့်ရဲ့နေရာကိုကောင်းကြည့်ပြမယ်လို့ပြောတာဖြစ်တယ်။ပြီးတော်မူတော့ကောင်းကြည့်မင်္ဂလာသည်အတွင်အပြင်ဥ္စါရှိမြအပေါ်၌လဲတက်ရောက်သေးတာတခင်သည်မိမိရှိသည်မြတ်ကိုရောတတ်လက်တော်အ၍မိမိစားသောအစာမတစ်ပါးအခြားသောဥ္စါရှိမှန်းကိုဗျမတိမပပနေတဲ့ရောတတ်ဒီပုံပြင်ယင်ကြီးအသွေးအစင်လှတဲ့ โยธะก็กอมจี้ไปบีเยตื่นเพียงจี้มาได้อย่าဖြစ်တယ်อ ालो บพอပြောကြပြောမယ်ဆိုရင်တော့อ ालो บโยธะก็พระยาตีคุณจောက်เนี่ยฮาเลลูยา तू เบลอยัดดิแห่หม่นกานซัว तू ပြောတယ်หมาတော့หมาๆပြောတယ်หม่นหนอหม่นหน่าပြောတယ်ลูแจ่ละไม่แจ่อะโหดอํามันပြောยังไม่แจ่อยู่เนาะดังแม้พระยาตีคุณจောက်อยู่เนี่ย तू ก็หม่นกานซัวပြောตัดတယ်มะนาบาเนี่ย မှန်ကန်စွာပြတ်တက်တယ်။အဲဒီမှန်ကန်စွာပြတ်တာဘုရားသခင်နှလုံးသားအထဲမှာပြောခိုင်းလို့ဖြစ်တယ်။ဒါပေမဲ့သူကိုသူ့ရဲ့ဘုရားကိုကြောက်ရွံ့ခြင်းဆိုတဲ့သက်တည်ရဖို့ရန်အတွက်ထမှပြီတော့မှစုံစမ်းခြင်းတခုဝင်နေစုံစမ်းခြင်းဝင်နေ။အဲဒီစုံစမ်းခြင်းကတော့ပေါတိဖာမိမာကယောသပ်ကိုလာပြီးဆွဲတယ်။ယောသပ်ကိုလာပြီးတော့မှသူနဲ့အတူအိတ်ဖို့ပြောလာတယ်။စဉ်းစားကြည့်အောင်။အင်းဤမယသခင်ဤမယယောသပ်ဒီ တမ္မေတော့ဆေးရှိငါနဲ့တူအိပ်ပါဟုယောတာအားဆိုလေယောတာကလည်းကျွန်တော်တခင်ကိုအိမ်လိုက်ရှိသည်မြတ်ဥစ္စာကိုကျွန်တော်အပ်တယ်ကိုရောလိုက်အဘေဥစ္စာရှိမှန်းတော့မသိတော့ပါအီအိမ်တွင်ကျွန်တော်ထက်သာ၍ကြီးတော်သူမှရှိကြီးမြတ်တဲ့သူရှိကိုမရဖြစ်တော်တဲ့ခင်မှမှာတပါအဘေအရာကိုမှကျွန်တော်အားမမြစ်တာပါအထားတဲ့အရာနဲ့သူလိုက်ရှိ ဘုရားအထားတဲ့အရာအလုံးအပြင်မဲ့ကိုယ့်ရဲ့မရသခင်ရဲ့မရသူလည်းမဆိုင်ဒီစကားကပေးရလားတည်းတော်ဖျောက်ကြောက်ရင်တော့တဘောဟာအပြစ်ကိုမုန်းတယ်ဘုရားမနှိမ့်သက်တာကိုသူသိတယ်ဘုရားမနှိမ့်တဲ့ဘူးဆိုတဲ့အရာပုံမှန်ယက်ထားတယ်ဘုရားမနှိမ့်တဲ့ဘူးဆိုတဲ့အရာပုံမှန်သူခံယူထားတယ်သူ့ရဲ့နော်စင်စစ်ခြင်းဟာဘုရားသခင်ရဲ့ပေဒံနဲ့သူတိုက်တယ် အဲ့ဒါဘုရားကိုကြောက်ရင်ကျပင်လောကရဲ့ပေဒံနဲ့မတိုက်ဘူးယင်ကျေးမှုရဲ့ပေဒံနဲ့မတားဘူးမကောင်းသောလမ်းသို့လိုက်ခြင်းကောက်သောစကားကိုပြောဆိုခြင်းကိုငါမုံတယ်ဆိုတာကို तू သိထားတယ်မကောင်းသောလမ်းကိုလိုက်ခြင်းကိုနော်တုတ်တံအခန်းကြီး၈73မှာပြောထားတဲ့အကြောင်းလေးကြောင့်ပြန်ဖတ်တာနော်အဲ့ဒါရေးကြည့်တယ်မာနာ၆လွှာကြီးစော်ကားခြင်းမကောင်းသောလမ်းသို့လိုက်ခြင်းကိုဘုရားမုံတယ် तू အလွတ်ကျက်တာမဟုတ်ဘူးအဲ့ဒါအแทမှာရှိတယ် ဒီနေ့ကျွန်တော်တို့အလွတ်ကျက်ရအရင်းဆုံးလွတ်ကျင်းင်းနဲ့မှအထက်မှာရှိလာမှာပေါ့နော်ဒါလည်းအမမှားပါဘူးအလွတ်ကျက်တယ်အလွတ်ကျင်းင်းနဲ့မှအုန်းနောက်ထဲမှာကျိန်းကျိန်းနဲ့မှအဲဒီမှာစိတ်စိတ်စိတ်စီဝင်လာလိမ့်မယ်ဒါလည်းကျွန်တော်ညညမပြတ်ဆင်ချင်အောင်မိတ်တော်သူမင်္ဂလာရှိတယ်ဆိုတဲ့စကားလုံးကအဲ့ဒါကြောင့်ပြောတာလေနော်ဆိုတော့ကျွန်တော်အလွတ်ကျက်ခြင်းကအရေးကြီးတယ်အလွတ်ကျက်ပါအလွတ်ကျက်ပြီးတော့မှတဖြည်းဖြည်းနဲ့အဲ့ဒါကိုကျွန်တော်မေဒီတိတ်လုပ်ခေခေါ်တာဟာစိတ်ထဲမှာခံစားရတယ်ဘုရားသခင်ဒီလိုကြိုက်တယ်နော်ဩကိုရောကြိုက်တယ်နော်ဟာလာ ကျွန်တော်သမိစားအချိန်မဆိုကိုယ့်ရဲ့ရီစားဘာကြိုက်လဲကိုယ့်ရဲ့ဇနီးတည်းဘာကြိုက်လဲကျွန်တော်အလွတ်ကျဆရာတော့မလို့ဒီမှာတည်တယ်။သူနည်းသူတော့ကျွန်တော်ဖယားသခင်ဘာကြိုက်လဲဆိုတော့အရာကိုကျွန်တော်တိထားဖို့အရေးကြီးတယ်။កောက်တော့လမ်းကိုမတော်ဘူး။ဆောဒီမှာ तू ပြောတဲ့အရာကအကျွန်ုပ် ਦੀ ဒို့ပြည့်အပစ်ကြီးသောအမှုကိုကျွန်တော်ပြုတ်ပြီးတော့ဖယားသခင်ကိုအပေတော့ပြစ်မားနိုင်တဲ့နေတဲ့ဘုဒ္ဓတင်လဲ तू ตู่เม้ตินไล่ดาล่ะตู่อภิเตินไล่ดาล่ะเฮ้เม้เม้เนาะอยวยญาดโลเหม็งมาเนี่ยตุ้ยชิไม่โลเนี่ยห่อเฉเหอมาบ่ตินไล่ดาだเม้ตูผิดนี่ดากบยาทะคินโตตูจ๊อกยุญเด๋โซเรฮาลิ่เอากวยมาบยาโกจ๊อกเด๋โซเรคาวเซียนอจีอ๊อกมาชิเด๋อะจิ๋นเลีดิโกตูติทาเร ก็เราจนบพย่ากูเบลูนี้เนี่ยมาไม่ปิดม้าไนบูเดฮาเลลูยาก็เราจนเบลูนี้เนี่ยมาไม่ปิดม้าไนบูโลเป้อลาเดอะยากูซินซ่าเมซูยิทีนี้ยอเอ่อยอตักาตูพย่ากูเบลောက်ตูจ่าวย่งยูเตบพย่าสกากูตูตื้นทาเล่โซราจานเราน้าเล่ลูยา ဖျားတဲ့ကင်းကိုအဘဲတို့ပြစ်မားနိုင်တဲ့လို့တခင်ဤမယားကိုညင်းဆိုပြန်၍တို့ဘိမှနေရန်သွေးဆောင်နာပါညာလှုပ်တဲ့နောက်ဆုံးသူထွက်ပြေးရတယ်ထောင်ကြတယ်ပေါ်တိပါပြင်းယုပ်လာတော့စိတ်ဆိုးတော့သူ့ကိုအမျက်ထက်တယ်နော်ငယ်နဲ့ဆယ်မှာယောဇတ်ကိုအမျက်ထက်ပြီးခေါ်ပြီးမှရှင်ဘရင်ချောက်ထားတော့သူဤနေရာထောင်ထဲမှာလှောင်တဲ့ဖြစ်ယောဇတ်ဒီထောင်ထဲမှာနေရတယ် ထောင်ထဲမှာနေသွားရတယ်ဘုရားစကားကိုနားထောင်တော့ထောင်ထဲကြာသွားတယ်လို့စဉ်းစားကောင်းစဉ်းစားမယ်သမတရားလို့ပြောလာတဲ့အခါမှာသမတရားကအဖြေကိုပေးတယ်ယူပါုံပေးတယ်သမတရားကဒီမှာရှိတယ်သင်္ဃာဒီမှာရှိရှေ့သွားတာတက်သွားတာကြာသွားတာဒါပေမဲ့ဒီအဖြေကိုကျွန်တော်တို့ပျော်လင့်တက်တဲ့ယူပါုံနဲ့မြင်တတ်တဲ့သူဟာသိရည်တမှုကဘုရားနဲ့ပဲသွားဘုရားရှင်ကဂတိတည်တဲ့ဘုရားဖြစ်တယ်သမတတရားရတဲ့ဘုရားဖြစ်တယ်တစ္ဆန်နဲ့ပြည်စုံနဲ့ဘုရားဖြစ်တယ် တော့တင်းလှောက်မှုဒိုင်းမှာတတိနဲ့တတိရှိပါလို့ထပ်ပြီးတော့ပြောချင်တယ်။ဖခင်ကြီးကောင်းပြရမယောသကကိုအမျက်ထွက်ရေခေါ်ပြီးလဲရှင်မင်းချုပ်ထားသောသူနေရာထောင်ထဲမှာလောင်ထားပြီးယောသကြီးထောင်ထဲမှာနေရတယ်။ဒါပေမဲ့ထောင်မူးလာပြမိနော်ပထမတော့ပထမတော့တော့ဘာလဲကိုရံတော်မှုအကွက်ထောင်မှုထောင်မှုကတဲ့သူကိုချစ်ပြီးတော့မှတဲ့ထောင်မှုနဲ့ချုပ်ထားတဲ့အခါမှာယောသပဲနဲ့အဲ့နဲ့ထောင်မှန်သူပြုတ်ပြားအမှုကိုယောသနဲ့ဆီရတဲ့ ထောင်မှုဒီထောင်အမှုကိုကိုတိုင်ပြန်ပြီးမကြည့်မရှုအကြောင်းမှုကထာဝရဘုရားရဲ့ယောသက်ပဲနဲ့ရှိပြီသူပြုတ်လေသည်။အောင်ခြင်းကိုပေးတယ်ဟာလေလုယာလာပြန်ပြီထောင်မှုဖြစ်သွားပြီဒီခေါရှေ့တဲ့နေရာထဲမှာမျက်နာရနေရှေ့တဲ့နေရာတိုင်းမှာသူ့ရဲ့အသက်တာဘာဖြစ်လို့သူဘုရားကိုကြောက်တာဝိုးသူမှန်ကန်စွာပဲပြောတယ်ဘုရားရှင်ကောင်းမြတ်ခြင်းအဲ့ထောင်မှုထဲမှာဘသူရောက်လာထောင်ထဲမှာဘသူရောက်လာလဲဆိုတော့ဆလားတော်ဝင်နဲ့ဖလားတော်ဝင်နဲ့ sato wo 2 yak ga taon ja rarete ka ma turo aimetsu de fopya ro nao soubei to fopya rarete ka te yak ga ro atakan yare te yak ga ro toue atome ma bianbi lutto ware so rete ajou jiro ma byo ro shota tu taon ja bare todo taon wa ni pi ro ma byin shi tu yau to ware ego to shin byin shi yau to ware ego to ye အိမ်မ <Tipp> က <ett ings throat> <that> ်ကိုသူဖော်ထုတ်ရတဲ့ခွေရသွားတယ်။နှိတ်ချက်ချက်ကိုစဉ်းစားချက်သူထောင်ချသွားတဲ့အခါမှာပြောတာရှိတယ်။စာတော်ကယူသူပြောလိုက်တယ်။တင်းတိချားလာရသောအခါကျွန်ုပ်ကိုအောင်းမိပြီ။ယေຊုပြူပါ။ဖာရောဘီရင်ကိုရှောက်၍ကျွန်ုပ်ဤဤအိမ်မက်နှောက်ယူတော်မူပါ။အကယ်စင့်ကျွန်ုပ်သည်ဟေဘဲပြီမှခိုးယူခဲ့ရပါဤဤပြီမှလည်းအပြစ်မရှိဘဲထောင်ထဲမှာ လောင်ချင်းကိုခါရတဲ့ဆိုတဲ့စကားပြောလိုက်ပြိုင်မဲ့နှစ်ပေါများစွာထောင်ထဲမှာဆက်နေသွားရတယ်။သို့တော့တစ်ချိန်မှာပါရိုမင်းကအိမ်မက်မြင်တဲ့အခါကျတော့မှစားတော့ကိသတိရသွားတယ်။အဲ့ဒီအခါမှာ तू ပြောတဲ့နောက်ပိုင်းက तू ချီမြင့်ခြင်းရောက်လာတယ်။ဘယ်ထိရောက်လာတယ်တိုင်းပြည်ကိုအုပ်စိုးတဲ့အထိ။သူ့ရဲ့စူတောင်းချင်းသူ့ရဲ့ခံယူချင်း အခန်းကြီး58ရောက်သွားတဲ့အခါမှာယောသအကြောင်းကျွန်တော်အလုံးတည်ထားပြတာဖြစ်တယ်ယောသကဘုရင်ရှေ့မှာဒီအိမ်မက်ကိုသူဘယ်လိုရှင်းပြလိုက်သလဲအဲ့ဒီအိမ်မက်ရဲ့အကြောင်းတွေကိုသူပြောပြတဲ့အခါမှာဘုရသခင်ပေါ်ပြလက်တန်းတော်အမှုဖာရောဘုရင်အားပြတော်မူ၏အခန်းကြီး58အင်္ဂလိပ်28 39မှာသူ Shut down တယ်ဘုရသခင်တပါးတွေပဲပြနိုင်တယ် ဘုရားသခင်တပါးတည်းပဲပြနိုင်တယ်ဆိုရင်ခံယူချက်ရောက်လာတဲ့ခါဘုရားသခင်သူ့ကိုအဲဒီယူပေါင်းဖော်ပြပေး။အိမ်မက်ကိုအားလုံးဖော်ပြလိုက်တော့သူ့ခတ်လိုက်တယ်။ဘယ်လိုခတ်လဲ။အငေ1028မှာဖာရောမေကဘုရားသခင်ဤဝိညာဉ်တော်ကိုရရွေ။ဆိုတော့အစပိုင်းကိုတော့ကျွန်တော်ပို့ပြီးတော့ပြောတယ်เนาะနောက်ပိုင်းဟာကျွန်တော်ရှော့ပြီးတော့ပြောတယ်။ဘာကြောင့်လဲဆိုတော့လူတွေကနောက်ပိုင်းဟာအရန်ကြိုက် ရှိပေးမဲ့လှုပ်ရမယ့်အရာကိုကျွန်တော်မြင်တတ်တယ်။နောက်မှအောင်မြင်သွားတယ်ဆိုတော့အရန်ချိုက်။ရှိမှာလှုပ်ရမယ့်အရာကပူကြီးကြည့်တယ်။နောက်ကအဖြေကထွက်ပေါ်ထွက်မှာဖြစ်တယ်ဆိုတော့ပြောချင်တာ။ဖယားသခင်ဝီရင်တော်ကိုရပြီဤတို့ကဲ့တို့တော်သူကိုအဘယ်မှာရှာရ widetilde သနည်း။ကျွန်တော်မျိုးအမိတ်တော်မူပါယောသအာလေဖယားသခင်ဒီအမှုအလုံးစုံတို့တင့်အားပြတော်မူသည်ဖြစ်ပေ။တင့်ကဲ့တို့ဉာဏ်ပညာနဲ့ပြည့်စုံတော်သူမရှိဘူးတဲ့။တင့်ဒီနန်းတော်အုပ်ဖြစ်ရမည်။ these a ga atai nga ipi ta apao do thi nga siime ya sa palin a phin ta nga di tint the chi myat mi hu maintaw mu le ya sa peli do nga yu tha me min pyo da mhan ta mya nga ati pyu me min o tai bi ta khu long nga at de hallelujah chi myet chin gung atre si sei yota pyad ki ye kaung myet chin လက်စုတ်ကိုချွတ်၍ရောတတ်လက်လိုက်ဆွတ်ပီးတယ်အာနာချစ်ဆော်တဲ့ညကိုမမတို့ဒီနေ့ကျွန်တော်ပါကြောင့်ဒါကိုပြောတဲ့လေခစ်ကြီးကသော်ရဖျားကိုကြောက်ရွံ့နေတဲ့သူနေလာတတ်တယ်ကောက်တိုးစကားကိုပြောတဲ့သူများတယ်ကောက်တိုးလန့်ကိုလိုက်လျှောက်တဲ့သူများတယ်ကောက်တိုးအမှုနှိတ်ချခြင်းမရှိဘဲနဲ့မမနာချီးတဲ့အမှုတွေများလားတတ်တယ် ထူးခြားစွာကျွန်တော်ပြုရအောင်အာမင်ယုံကြည်သူဆိုတာထူးခြားတယ်လीဟုတ်လား supernatural ဆိုတော့အဲ့ဒါပြုတော့ဗောနာချူမဟို supernatural ကိုယ့်တုံပြမှုကလောကနဲ့မတူကိုယ့်ရတုံပြမှုကခံဥချက်ဘုရားစီကလာတဲ့အရာနဲ့တွားတာဖြစ်တယ်လောကရဩဝါဒနဲ့တွားတာမဟုတ်ဘုရားရဩဝါဒနဲ့တွားတာဖြစ်တယ်ဘုရားသခင်တမာတရားမှာရတ်တာသိအရေးကြီးတယ် ဖိယသခင်ကက oh, kind of ိုတော့ကိုတော့ကိုတော့ကျွန်တော်ကြောက်ရွံ့နေတော့ဆိုတဲ့လူရဲ့အသက်တာမှာကြီးမြတ်ခြင်းကရောက်ကိုရောက်มาချက်ချင်း၃ရက်အတွင်းရောက်တယ်လို့မဆိုလိုပါဘူး၊ကျွန်တော်မှမရှိပါဘူး။အဖို့ကကာလရှိတယ်။ဒါပေမဲ့သူများတွေတင့်ကိုကြည်ပြီးတော့သူများတွေကတင့်ကိုကြည်ပြီးတော့ဩးဒါဒီလိုဖြစ်နေပါလား။ထိဖိယသခင်အလုံးလုံးမဲ့ဖိယဖြစ်တယ်။ဟာလေလုယာ ကောင်းချီပေးပါစေ။ကြောက်ရွံ့တဲ့အတ္တနဲ့အတ္တမှာရပ်ပြီးတော့ဘုန်းတော်ထင်ရှားတဲ့အတ္တဖြစ်ပါစေ။30အဲတုတ်တန်20 ని ကိုကျွန်တော်ဖတ်ပြီးတော့ဒီနေ့အစီအစဉ်လေးကိုကျွန်တော်ပိတ်ပါဖြစ်ပါတယ်။30အဲတုတ်တန်20 ని ငယ်လေးစိတ်နှိတ်ချခြင်းခြားရဖရားကိုကြောက်ရွံ့ခြင်းဂျေစုကြောင့်စီးစေ ကောင်းအတ္တိနှင့်အသက်ကို yaad ၏။ထောပြောက်ကြောက်ယုန်ကြီး။ဘုရားရှင်အရောက်တိုင်းကောင်းကြည့်ပေးပါစေ။စွတောင်းရအောင်။အဖထရာမြတ်သောဘုရားတခင်။ခိကြည့်ကအမျိုးမျိုးစိုးရုံနေတော်လည်းပဲကိုရတမတရားမပြောင်းလဲသောကြောင့်ခြေဆုတင်နေ။တမတရားပုံမှန်ရရွေ့ကိုတော့ကြောက်ရင်တော့သာသမိများကိုကောင်းကြည့်ပေးတဲ့ဘုရား။ဆွဲတင်နေဘုရား။ အတဲကိုလွတ်စေတော်မူသောဖခင်ကိုရောနှလုံးသားကိုတွင်တင်တော်မူသောဖခင်ဒီကိုရောဖြစ်တော်တော်မူခြင်းစုတင်နေခစ်ဘလောက်ဆိုဆိုခစ်ရဲ့အထက်မှာကျွန်တော်နေရဖို့ကိုရောလွရှိပါတယ်ခစ်အောက်ကကျွန်တော်တို့စုတ်ပြတ်သွားဖို့မဟုတ်ဘူးโจတတမကိုရချင်းမြောက်ချင်းနေရှိဖို့ကိုရောအလွရှိသောကြောင့်ဂျေဆုတင်ကိုရောချင်းမြောက်ချင်းဆိုတာငွေကြီးပြောတော်မဟုတ်ပါဘူးတိုးတော်ကျွန်တော်ရဲ့ပြောတဲ့စကားကိုကျွန်တော်ရဲ့ပြောတဲ့ပညာကိုကျွန်တော်ပြောတဲ့ အရာပေါ်မှာကိုတော့ဘိတ်သိအာဖြင့်ဘုံတော်ထင်ရှားနေတယ်ဆိုတော့တိပုတ်ဖြစ်ပါတယ်ကိုတော့ဘုံကအတိတ်အရေးကြီးပါတယ်ပါခิจीမှာဗျံမရာပြောတာတစ်ခဲကိုတော့ဘုံနဲ့စကားပြောတတ်တဲ့သူတွေကိုတော့ဘုံအာဖြင့်ထ Ị ရောက်တော်ပညာထ Ị ရောက်တော်ဂုံအထေထ Ị ရောက်တော်အရာများအာဖြင့်ဘုံတော်ထင်ရှားပါမိချောင်းကိုယ့်ရဲ့နိုင်ငံအတွက်တော့လည်းကောင်းကိုယ့်ရဲ့လူမျိုးအတွက်တော့လည်းကောင်းကိုယ့်ရဲ့မိသားစုအတွက်တော့လည်းကောင်း အိုးကိုယ့်ရှိကြတော့တိတော့သူမတိတော့သူမြတ်တော့ဘုံတော့ထင်ရှားပါပြီတော့ကောင်းကြည့်ပြတော်မူပါတယောက်ချင်းရဲ့ဆက်ကတ်ချင်းအခုစိန်နှလုံးပါလဲဆုတောင်းပြီးမှကျွန်တော်ကြည့်ရှုနေတဲ့သူတွေနောက်ကဘတော့နားခဏနေတဲ့သူတွေအောက်တိုင်းကိုကိုတော့ကောင်းကြည့်ပေးပါကိုတော့ဒီနေ့ဆုံးဖြတ်ချက်နဲ့ကိုတော့နောက်ကိုလိုက်ဖို့ဒီဆုံးဖြတ်ချက်နဲ့ကိုတော့ရဲ့စကားတော့ကိုအကျွေးမဲ့ခံယူဖို့ကောင်းကြည့်ပေးပါမြေအချောင်း 东巴的酥皮多不多？可米多？皮亚甜多？巴马米达多？大豆皮亚技术多？但新纳为了皮亚，两皮钱不收钱，没得还不还钱的土地，继续累的，对不对？无皮哥哥的，对不对？要钱嘛？要钱嘛？啥嘞？卡拉西米，地西地米，巴西多。阿门。阿门。阿门。阿。